No better than to do, Sinji, not in a long time to a pibaril, in the Tatarema, a general Katiama, Jerome Miolin Tare, ya, a Jerome Tuzi Miolin, Surate, Jerome Mapichine, ya, a Majon Genelu, a Matrison Gene Yadine, yes, and John Dria. Do you look till I come out to Muya Robuma, me and San Jinjao, Matri Jinjao, Majon Jinjao, Dodole, Katiama, Lueshalumia Bene, Pilla. ဒါပေမဲ့ကျွန်တော်ကိုယ်ွယ်တဲ့ဖျားကတခါတည်းမှာကျွန်တော်စီကိုအဲ့ဒီမနှင်းမြို့ဘွယ်ရအခြေအနေတွေကနေထူးခြားခြားနားစွာကောင်းကြီးဖြစ်အောင်ပြင်ဆင်ပေးတတ်တဲ့ဖျားဖြစ်တယ်ကျုံးထင်တာတော့ဒါဒီလူတယောက်ဟာတော့ကောင်းကြီးပေးတတ်တဲ့လူပေါ့နော်ဒီနေ့အပြင်ဒီကောင်းကြီးပေးတတ်တဲ့လူကလာပြီးမှပဲကောင်းကြီးရမယ်လို့ထင်တယ်ဒါပေမဲ့တခါကျရင်ကျုံတွေ့ရတဲ့လူတွေကကိုယ်စိတ်ထဲမှာထင
ထမ်းမှန်ခြင်းမမှန်မဲ့သို့တော်လည်းအဲ့ဒီလူကိုဖျားသခင်ကတိုးထီတော်၎င်းဖျားသခင်ရဲ့တတ်နိုင်ခြင်းတော်၎င်းပြုပြင်ပြောင်းလဲနိုင်တယ်။ဒါကလေးကျွန်တော်ယင်ဆိုင်ရတဲ့အခြေအနေကနက်ဂတစ်ဖိုက်ပေါ့နော်ဒီလိုအခြေအနေမျိုးနဲ့ကျွန်တော်မယင်ဆိုင်ခြင်းမတွေ့ခြင်းသို့တော်လည်းအဲ့ဒီယင်ဆိုင်ကြုံတွေ့ရတဲ့ဒီ negative ထဲကနေဖျားသခင်ကအော်ဘွေရကျွန်တော်မမျှော်လင့်ထားတဲ့အရာတွေပဲအများကြီးများတာဖြစ်တယ်။ အထူးသဖြင့်เนาะအမိမြန်မာပြည်နဲ့ကြည့်မယ်ဆိုရင်လေနိုင်ငံရေးအခြေအနေကလည်းကျွန်တော်မမျှော်လင့်ထားတဲ့အရာတွေမဖြစ်ချင်တဲ့အရာတွေနဲ့ကျင်ဆိုင်ကြုံတွေ့ရတဲ့လူတွေသွားရေးလာရေးနေထိုင်ရေးအထူးသဖြင့်စီးပွားရေးအထူးသဖြင့်တော့ကျန်းမာရေးနဲ့ပတ်သက်လာတဲ့ခါမှာဒီကိုဗစ်နဲ့ပါပိုပြီးတော့ထိလာရတဲ့အများကြီးဖြစ်တယ်เนาะကျွန်တော်ဒီတစ်ပတ်ထဲမှာလည်းဆူတောင်းကြရတဲ့သတင်းလည်းကြားရတ
ဒီနေ့ကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရအဲ့တော့ကျွန်တော်ဒီနေ့အပြင်ပြောမယ်ဆိုရင်စိတ်ချမ်းသာလားမင်းပုံဝင်လင်းပြောရင်ဒီမှာစိတ်မချမ်းသာစရာကာလဖြစ်တယ်တော့ဒီနေ့တမန်တော်ရှောက်ရေလို့မနက်မိုးလင်းဖွင့်လိုက်တာနဲ့ဒီနေ့ RAP ဆွဲတဲ့ဒီနေ့ကအများကြီးဖြစ်အများကြီးပေါ့နော်ဟိုလူစုံနဲ့လူစုံနဲ့ဆိုလူစုံနဲ့တဲ့နေ့လဲကြားရရောဂါတော်လကောင်းအချင်းနေမျိုးစုံပေါ့နော်ကျွန်တော်တွေ့ရတဲ့ခါမှာဒီနေ့အပြင်စိတ်မချမ်းသာစရာအချင်းနေလဲအများကြီးတွေ့ရ ဒါပြင်ကျွန်တော်ရင်ဆိုင်ကြုံတွေ့ရမှုရအလုံးကကိုဖြစ်ချင်တဲ့အရာကိုမျှော်လင့်ခြင်းတဲ့အရာလေဟုတ်ချင်မှာဟုတ်မယ်။သို့တော်လေအဲ့ဒီရင်ဆိုင်ကြုံတွေ့ရမှုရအလုံးကကိုဖြစ်ချင်တဲ့အရာကိုမျှော်လင့်ခြင်းတဲ့အရာလေဟုတ်ချင်မှာဟုတ်မယ်။သို့တော်လေအဲ့ဒီရင်ဆိုင်ကြုံတွေ့ရမှုရအလုံးကကိုဖြစ်ချင်တဲ့အရာကိုမျှော်လင့်ခြင်းတဲ့အရာလေဟုတ်ချင်မှာဟုတ်မယ်။သို့တော်လေအဲ့ဒီ
ပါတယ်ဒီနေ့ကျွန်တော်ကြည့်ရအောင်ဒီနေ့နောက်ကပောက်ကျန်အခိုင်း29ကိုကျွန်တော်တို့ကသွားရအောင်ကပောက်ကျန်အခိုင်း29ကျွန်တော်အငယ်30တိကိုဖတ်ခြင်းတယ်ကပောက်ကျန်အခိုင်း29 30တိလေအာဒီအမုန်းခံရသည်ကိုထာဝရဘုရားသိမြင်၍တားဖွားရသောအခွင့်ကိုပေးတော်မူ၏အဲ့တော့ဒီနေ့ယာကုပ်က ဘုသူကိုလိုချင်လဲဆိုရင်ရာခေလကိုလိုချင်တယ်ရာခေလကိုလိုချင်တဲ့အတွက်သူ့ဦးလေးလာပန်းစီမှာသူ့ကျွန်းခံတယ်အဖိုးကပေးတယ်လိုချင်သောအရာအတွက်သူ့ကိုယ်တိုင်ပေးဆက်တယ် လူနှစ်ယောက်ရဲ့ relationship တစ်ခုလောက်ပဲကျွန်တော်ရဲ့အသက်တာထဲမှာမမြင်စေချင်ဘူး။ဒီနေ့အသက်တာထဲမှာနှုတ်ကပတ်တော်ထဲမှာကျွန်တော်ဘွားထဲမှာကျွန်တော်တစ်ခါတည်းတစုံတစ်ခုအရန်စူးစားတယ်။အရန်လဲအဲ့ဒီအမှုရာအတွက်ကျွန်တော်ပေးဆက်တယ်။သို့တော်လေရလာတယ်ရလက်ကကျွန်တော်မျှော်လင့်ထားတဲ့အရာမဟုတ်။ သူမျော်လင့်ထားတဲ့အရာသူအဖိုးခပေးထားတဲ့အရာသူစူးစမ်းထားတဲ့အရာရဲ့နော်ရစက်ကိုမရဘဲနဲ့နောက်တစ်ခုရတာဒါပြင်သူရချင်တဲ့အရာအတွက်ထပ်ပြီးတော့နော်ပြီးပြီလို့သတ်မှတ်ထားတဲ့အချိန်မှာမပြီးဘဲနဲ့ထပ်လိုရတဲ့အရာမျိုးကျွန်တော်လွယ်လွယ်ကူကူတခါလေစဉ်းစားမယ်ဆိုကျွန်တော်စူးစမ်းပြီးစာရင်းချက်တယ်စာမွေးဖြည့်တယ်
Tapi samae orang dekha ma reset tua lara dekha ma cenderu loji ne apimu mau. So loji ma cenderu di line ku loji ne di cost ku jodat cene. Tapi cenderu atau gong cuzare jah lara dekha ma reset tua lara dekha ma cenderu mionin thari ya mau bu. Eitu aja cenderu ka jah ma tu terlalu ya biang wa. Eri cene mion cenderu mung ne. Tapi apa? No yaku jongsong ya de li ane yin san ya jinga timu ya pi. Timu ya pi. Lalu cenderu di ne Miosong di sini kalan esok jauh bobi rok mienda tienda siapa? Jauh jauzah de season ni suai de plan ni suai de, tapi tua lai rasaga jauh mion ni tak lama. Adi umat di sana di tua, no jauh di Julai lah zaman suai jauh season ni si de, no di no boleh rok season si me, kuai rok si me, season si season si me, tu le tua lai rasaga jauh mion ni tak lama. No jauh senza tak lama. Adi iya ga iya kau ga li ane insan yang ada muiya pi. Dasar muda ni apa? Ya kau di lihat aku mau ne, di sini aku mau ne, di sini aku macam jemu, di sini aku matu jemu. Solo jenah tu bapa tu ni tu ni agan yang wensen aji. Tu ni tu cium kami lawan ni ngan ni ne bi ngalu jenah rakila tu ni apa ngalu jenah pandai ngalu jenah reset ngalu jenah apa gu. Ya bodoh ngaco zane bi co zane bi co zane bi reset tua lari cima kumyo ni thalu mampu. Dasar mah ini pada bi cium kali pi ne bar. Jodoh kali setau me, ku me, diet elok me, plan elok me, sesi bi reset tua lara kama. Jodoh mianin halu, mahu. Ha, kuara sari shawlan ya, sari tau la ya, treatment itu la ya, no amuso lo la ya. Tapi tua lara reset ka, expand lo tarik ponsa mahu. Si buaya kena, jodoh yeni mian la ya, lo la ya, tua lara kama mahu. Aku li ane yesan yane iya ka, mianin tada te. Pobi sore itu eh, ya kau di mana? Cepat ni kau memaruh, cepat pun melihat piao. Tu ni amat cepat sulai mama. I hate this situation. Di sini orang mula dah gua, ngam yang sanjiu, ngam cium dua jemu, ngam kanza jemu. Si lebe mana? Amni, ya, no cium di mana lunen ni, wash it dengan pi lunen je nak kama. Lusai yalah, terlalu yadi ni, cina tenai de. Acece me, no di ni, phone ni serjare, pujare, tapi. Mian zon sedek, no di ni saya lawat bayar. Jangan lu sedar kah ma, lu biar tuai. Jono ni tak mohon ni esok aku biar ma. Lu biar tuai, biar malaban ni ro. Hal lalu ya malan ni. Tetapi orang sedar ni ni biar jauh malaban ni lu biar ya dah. Ini mana ma mampu kau ni cini biar. Kucing zaman lu dia tak biar untuk cini. No. Malan ni ro biar tuai. Hal lalu ya si, hati yau pe, ne yau pe, mampu, mayabu. Jono dah dah, no soya tak matarai, si kan time matarai, jono lain ham, so morning, ni apa morning, belum piao thama, piao jono kau pay thabi o, no so dah dia no, lupa bilai, lupa bilai, piao jono kau pay thame, no so no, di mana morning, edit cium juga, matui cium, eh li apa, buat apa, tapi me, jono so apa tuai tungsen ni ma, piao kaya babio le, li a mon kandi go tarap piao timi ni. Betul mau kaya le, leh ah mau kaya ragu, piat yang timi ni. Piat ini ada cenderung yang saya ada edi aci ni gu cenderung macai dah mau na piat yang timi, macam je malah timi. Cenderung nyolin thare, lana aci nyolin thare, expect lu thare, ya mampir la lah cenderung tu tak mau ni, tak frustrated piat lah, piat ini, cenderung kau yang saya piat ini, cenderung kan saya cikgu na le piat ini, tu timi, mesti uteh ni lah, timi. Jenaroh di sini go jinsan contoh yang di sini jenaroh tulai reset itu jenaroh the bomb jara macam ni ada payati deh, ti deh itu ada balu leh soye le aku kongji pide, cino, erah le aku kongji pide apa? Nanti ni le aga ni klim mule, rubi mule, sima mule, lewi mule, yuda mule, itka mule, sablo mule, apo dina soye temi dia apa deh? Tini apa yang Yakub mah tadmi ni amyai siar eh dema amyai zondi li ane bermuile. Yakila ane muile cuma ni ane muile. Tapi amyai zonga betul ane muile li ane muile. Eri tadmi mah betul palale lewi palale. Piaye amuro piaye no tini ministry guma tini pawan sekar me lewi mio eri dega tualale. Judah mio, David, Solomon, line of Judah. No Yuda ye cendera lupa orang, tapi Yesus itu dia. Eri Yuda muka ni senar. Jadi orang New Year orang nak buat orang senjibid awi. Ini dalam itu tercari kama, sih tama Yuda ye itu kaya zablon ye.
ยูดาสอรี่อีติลามิวเอเตชิซงบาอิสมาเนียชารากาดีตองမျိုးဖြစ်တယ်ยูดาရဲ့အေးတခိုင်စားဘလို့ပဲဒါဆိုမုံပါတယ်ဆိုရအချင်းနေတဲ့ကနေဘုရားသခင်လုတ်တဲ့အခါမှာဘုရားသခင်ကောင်းကြီးပေးတဲ့အခါမှာဘုရားသခင်ပြုတ်ပြင်ပြောင်းလဲတဲ့အခါမှာဘလို့မှမစင်စားနိုင်လောက်အောင်ကောင်းကြီးခံစားရတဲ့အမှုရာတွေကလေအာတွေကနေထွက်လာဖြစ်တယ်ဟာလေလုယာယာကုပ်ကတော့လေအာကိုမလိုခြင်းမအောင် ကျွန်တော်တို့လည်းအဲ့ဒီအခြေအနေမျိုးကိုမလိုခြင်းမအောင်ကျွန်တော်လည်းရင်ဆိုင်ရတဲ့ဒီအခြေအနေမျိုးကိုမခံစားခြင်းမအောင်မတွေ့ကြုံခြင်းမအောင်သို့တော်လည်းမြင်တဲ့ဖျားကားတဲ့လေအာကိုယာကုပ်မုန်းနေတာတနည်းအားဖြင့်ဒီအခြေအနေကြီးကိုဒီကြုံတွေ့နေရတဲ့အမှုရာကိုမခံစားခြင်းတာမခံစားနိုင်တာမနစ်မြို့တော့ဖျားတည်တယ်တည်တဲ့အတွက်လာကလေးကဖြစ်ချင်တဲ့အရာတော့မဖြစ်ရဘူးသို့တော်လည်းမမြင်ရတော့အမှုရာတွေ
ဒီနေ့လူပေါင်းများစွာကောင်းကြီးခံစားဖို့ရန်ကြောင်းဖြစ်လာတယ်။ယူဒနွေဒါဝိရှောလမုန်လေဝိဣသခာဇာဘလုန်အာအောဘွေရာကောင်းကြီးခံစားရတဲ့အမှုရာမျိုးတွေဖျားခင်ကရင်ဆိုင်ပေးတွေ့ကျွန်တော်မျှော်လင့်ထားသူတော့ဟုတ်ချင်မှာဟုတ်မယ်။မနက်မိုးလင်းလာတဲ့ခါမှာ Yakut saw di jana panaka. Molin la reka ma tu tui la yara haga. Yakela mo bene li aipshene. Teni api mana molin la reka ma chino jin san la yara achini ga li aipshene niye di shibare. Niko mama lo chino buama. Mana molin la chino miolin talu ma pibu jau la news. Maybe chino the dim pun la pime chino Facebook pun la da pime chino no reset ku yara pime sare bone ko jau la sare ku pime phone ko pime. Eri iaga li chino miolin thara mau de li aipshene kau. ဖြစ်တတ်ပါတယ်ဒါပေမဲ့ဖြစ်လာတဲ့လေအားတွေကနေဖျားခင်ဟာအောဘွေဟာပြင်ဆင်ခြင်းအဖြစ်လေဝိမျိုးယူဒာမျိုးဇာဗလုန်မျိုးဣသခာမျိုးစသဖြင့်အောဘွေဟာဌာနများပြားစွာဒီနေ့ကောင်းကြီးခံစားဖို့ရန်ကြောင်းဒီကနေ့ယာကုပ်ရဲ့အသက်တာမှာဖျားခင်ပြင်ဆင်တယ်ကျွန်တော်ရဲ့အသက်တာမှာလည်းပြင်ဆင်တာဖြစ်တယ်ဒုရဖြစ်ဖြစ်တခုကြည့်အောင်ကျမ်းစာမှာဖတ်တော့ကျွန်တော်အားလုံးသိတယ်ယောနာဝတ
Yona Saikabe, Sinjin Lishi, now Yona Champion, or Yona Lanam Town Trotwar and Aji Pate Jar, Panya, Jerome Pure. Jo Ninui Pagani, the Kalos in Najia. Ninui. Ninui, I lose Ori. Sorry. Sorry. No? Satan and Jamie lonely in a puppet. And on three, two, say, Piazzi, she would tell Abby. Throw the game of Gomo, the game of Gomo, to get sober. Yes, sober. The girl of seeing Jim will come at put him you pit. I met each in him. Pay out king up. Throw up my Jesus Pugin. Change out those cars and throw now die yabo to a no so there's a car with Jazzy boot to a lulut. I met Lurkan yade luga. Payama allow Lumba Shabby me. Yona pin. Yona ha Nino in a patta in Loma season. I'm a shoe. She should live. Do a thing that can mommy any Nino with Bianem alone. I'm losing. Hope you know. A cool car, Jaro, Soda or Yako got in Mona, no, a chinigo. A cool got Nino with Babu Jero sends our mess or Nino with Mone, Yona pit. The car in Generosi will pull like the Luali, Jero, the game Mona, a poor mo, the game Mona. Jero, Loma Jadelu, Jero, Loma Naluelu, Jero Pinna, and two things that I think can mommy, Jero, do Piacita, me. မျောလင်းတောင်းတရတဲ့လူမျိုးယောနာယောနာအခြေအနေကြည့်အောင်တနည်းအားဖြင့်ကျွန်တော်ကောင်းကြီးခံစားအောင်ဘလို့မနာလို့ဘလို့မလို့ဘာလို့ဆိုမှပြောင်းလဲပြီးတော့သူထိုင်ကြည့်နေရလေဟိုမှာတက်ပြီးတော့နော်နင်းနေဝင်မျိုးကြီးဘာမှန်းဘလို့ပြက်စီးမလဲသူကြည့်နေတာသူမျောလင်းထားလို့မဖြစ်တဲ့ခါမှာအမဲသူကတော့စိတ်ကောက်လိုက်တဲ့ဖျောက်ဆိုတော့ယောနာဒီသင်ကြားတဲ့နင်းနေဝင်ပေါ်မှာဘာမျောစိမ့်မှမရှိဘူးဘာသနာစိမ
General Tanamelu, General Guna Pumelu, General Kunimelu, to La Lode, look at Letamia La Data Romu, to La Lita, Tiala Horali, Tiabi Piaskin, Piokan and Nobodo, La Piora. Pure kindness, the gago that Pioyara, Tuma Basi, Namamashu, Tiniabi Tawin Yabe, Matata, Lunoda, Pia, don't hold a luda, Yala de Lumu. Tabi met Aosiaga, Tonya Kigo, Taya Betwara, the Sake Be Pure Dwa be met, Ninu with the Muloha, Gangi Kanzai. Now die. Pia
ပြည့်စည်မဲ့ဘေးကနေလွတ်မြောက်သွားတယ်ဒါဆိုနင်းနွေမျိုးကြီးပြည့်စည်မဲ့ဘေးကနေလွတ်မြောက်သွားဖို့အတွက်သူတို့ကိုလာပြောမဲ့လွတ်လိုက်တဲ့သူကသူတို့ကိုကြည့်မြရတဲ့သူဖြစ်တယ်ချေတော့ညီကောင်မမတို့ကျွန်တော်နင်းနွေနေရာနေကြီးရောတာလို့မျိုးကျွန်တော်မလို့ခြင်းဘယ်လို့ခြင်းမလဲရှင်းရှင်းလေးပဲကိုယ်ပုံမှာစေနာရှိလို့ကျွန်တော်လို့ခြင်းနဲ့ကိုယ်ကယူဆက်တဲ့လို့ကျွန်တော်လို့ခြင်းနဲ့က
ဒီကြာရှင်းပြပေးမဲ့လူကျွန်တော်လိုချင်တယ်။နေသုံးရက်ခီကိုတည့်ရက်ပဲသုံးပိုင်းကိုတစ်ပိုင်းပဲပြောပြီးလှည့်ပြန်သွားမဲ့လူမျိုးကျွန်တော်မလိုချင်ဘူး။နေတော့ခြေစုတင်နေဆရာနောက်တစ်ခါမဖိတ်တော့ဆရာလည်းဟောတာသုံးပိုင်းကိုတစ်ပိုင်းပဲဟောပြီးပြန်သွားတယ်နော်။ကျွန်မလိုမျိုးပြောရတာမှရှင်းနေအောင်။တပေါပေါဆေးရနာနဲ့အမလီအာကျွန်မအမလီတို့တော့သိနေရှိတာနော်သိနေရှိနေရှိပါအစင်းအဲ့လိုမျိုးပဲကျ
ပဲ ကို သာ အသုံး မချရင် မရမယ် လိုချင်တာ တော့ အကောင်းဆုံး ပဲ ကျွန်တော် လိုချင်တယ် ရှင်းရှင်း လေးပဲ ကို ဟာ သာ စကား နား ပထမ ဘုရား သခင် စီက လိုချင် လိုက် အကောင်း ကြီး ပဲ ကျွန်တော် လိုချင်တယ် စူတောင်း လိုက် အကောင်း ကြီး ပဲ နော် လူတွေ ဟာ သာ ကျွန်တော် ကို ဘက်က သာ ကောင်းကောင်း ပုံ တုံ့ ပြန်ချင်မှ တုံ့ ပြန်မယ် သူတို့ စီက ကျွန်တော် လိုချင်တာ တော့ the best ပဲ the best ပဲ အဲ့ လူ သဘော ပဲ လူ သဘော ပဲ ဒါပေမဲ့ နင်တို့ရဲ့ तू စိုးတာ စိုးတာ तू လိုချင်တဲ့ အရာ ကောင်း တာ ဖြစ်ကုန် ပဲ ဒါပေမဲ့ သူ စီ ရောက် လာ တဲ့ သူက ယောနာ ဖြစ် Basina Mamashu Bama Nodini Tu a chu to a thru a chu to a bar the cuckoo Tambo Matare Lumio Thru Chung Tuya Dabi me Sinatino Eddie Luye Mapimason Zagali to Conhe Paya Zagali to Conha Thru a theta alo at the Bigani Lumio Twabo to a Pessy Jingani Cambo to a Pitwapit ဒါဆိုရင်မုန်းစရာကောင်းတဲ့လေအားတွေကလည်းဖျားသခင်ကောင်းကြီးပေးနိုင်တယ်ကျွန်တော်တို့ပုံမှာဘာစေနာစိတ်မှမရှိတဲ့သူရဲ့နှုတ်ကိုလည်းဖျားသခင်အသုံးပြုပြီးတော့ကျွန်တော်ကောင်းကြီးပေးနိုင်တယ်ဟာလေလုယာကျွန်တော်လာဆဲတဲ့လူစီကလည်းဖျားသခင်အသုံးပြုပြီးတော့ကျွန်တော်ကောင်းကြီးပေးနိုင်တယ်အလုပ်ထဲမှာကျွန်တော်ကိုကြောက်ချတဲ့လူကိုလည်းအသုံးပြုပြီးတော့ကျွန်တော်ကောင်းကြီးပေးနိုင်တယ်ကျွန်တော်ကိ
kau cipir. Tung tak siapa jauh jauh. Cuma aja, kain sen ni, ingat tung sangga. Cuma aja, kain sen ni, ingat tung sangga. Jangan lalu pergi ni. Moshe si yang di itu, itu lah muda rodi, muda, shuda, awuda miago, ego tu luru naik down jai. Down di itu le, pencen do sena segu, ego tu luru a tarapia, biar muda pih, ego tu luru I osa miago luyu jai. Jadi ego tu kan ni tua lagi ngaro, pihat kian yunu dapir. Terutama najin, terus swan najin, terus lo najin jauh mahu bau. Pada khatu ye, adu ye apa? Lumia oke, tua lah. Tapi ni bau miazwa, ego tu mah, allah lo ni ada subi me. Nanti ni work permit ni, work visa ni, lo ni luma mahu dah. Laka ni, superannuation ni, no, balik tax ni, no, lo ni ni apa mahu dah, no. Kumpul by tahun lalu meja, union by lama wen tau di perih, bahama mesiu, no? Jongkan ni ada, bah, kui ini mesiu, bahama mesiu, bahama mesiu, bah, sumi saumi le, bah sumi saumi le, nausong tukar ni pulang sodi, kau poyo me, oh ye, ni cakap kau pion syar le perih, bahama mesiu, tapi me tukar ni mah, maji, tukar ni mah, terus lore ya, pihat yang dini. Lume yasura lama teru piat kian teror sah kali, teror sah kali. Ini teror sah lah rekama. Ini teror tu eh jiwa lume, shui lume, pecah lume, pihon tu yel lume, agasah tu dah lume, no? Amnya ibe, ji, no dini luat teh tersaplari lume. Dan ni bom yasura ekutu ma susang tararo mabu. Tapi di langki ma balume sura piat kati de. Bahagian mana sura oleh pihaknya tiada, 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 tiada. Pihak ni cerumah masih dia tu beramat tau.
Tu tau me ya tu tu yin pi de. Di lao khan na ya de ma phya thakin sao khan ne te ro ga wan un lo tho pi lo nu sao chin lo sao lo pyo da mo bu. Atwin khan apin khan te ro win snit da cha tu ye atai tha ne be niya ga ba yang be niya be yang amali phya thakin ji mya da ti ti cha cha be. So di lao anu saing me pisi de. Hey, Dali Lure has needed Zili Matopi, where I had the Alure, Malay, Olanga Malay, no, Balule, Akasha Tala, Imalay, Malay, Olanga Malay, Tamulantica Zipi with Zamahedima, not in a Chiwa, Nene Lunilu. Bam, Shu. Pema, my let's what towns yam loo, Shu. Tazo Payati, a dilemma, Palumless, or Payati, the dre, the Rugu people to Piatkin Pierson. Tabi me Piatkin Ali, Kong it mango. ပို့လိုက်ပြီးတော့အထုတ်လိုက်လာချပေးလဲရပါတယ်လုတ်လို့ရပါတယ်ပေးလဲနေုံနှချမ်းကွဲပြီးဟိုဘက်ကိုထွက်သွားရဲ့အချိန်မှာကောင်းကင်တမန်တို့ဒီခြေကြွပြီးဣတိလာမျိုးလိုအပ်တော့အရာများကိုလာရဝေးပို့ဆောင်လေသည်ဆိုလဲရပါတယ်မာနမုံတော်နေတိုင်းချကျွေးတာပဲဒီလိုအပ်တဲ့ပစ္စည်းတစားတွေဘုရားသခင်ဒီလိုဒယ်လီဗရီနဲ့လာပို့မယ်ဆိုလဲပို့လို့ရတယ်ဒါပေမဲ့ဘုရားသခင်ကလေဘသူအားဖြင့်ပေးလိုက်လဲဆိုရ
ပြီးတော့ဒီနှစ်ပေါင်းများစွာသူတို့ကိုချုပ်ကန်ခဲ့တဲ့သူတွေနှစ်ပေါင်းများစွာနော်သူတို့ပုံမှာမတရားပြုခဲ့တဲ့သူတွေဒီလူတွေစီကနေဖျားတင်ကယူပြီးပေးတာထူးဆန်းတယ်နော်ဖျားတခင်မတတ်နိုင်စွာမရှိဘူးဒီမှာကျွန်တော်ကျမ်းစာဖတ်ပြီးသွားပြီစောစောကနော်ဒီနေ့တောင်းသည့်အတိုင်းလဲပေးခြင်းသောစေနာစိတ်ကိုအဲဂုတုလူတို့အားထာဝရဘုရားပေးတော်မူသည်ဖြင့် ဒီအဂုတုလူရဲ့နှလုံးသားထဲမှာပေးလိုက်ဖို့အတွက်ဆိုလိုချင်တာဒီအခြေအနေကြီးကိုပြောင်းလိုက်ဖို့အတွက်ဘယ်သူလှုပ်လိုက်လို့ဆိုဘုရားသခင်လှုပ်လိုက်တာဒါဆိုနှစ်ပေါင်းများစွာသူတို့ဘဒုံးမှမရဘူးလို့ထင်တဲ့လူတွေစီကနေသူတို့ဒီအရာရောက်သွားဘယ်သူပြောင်းလိုက်တာလဲဘုရားသခင်ပြောင်းပလိုက်တာဘုရားသခင်ပြောင်းပလိုက်တာဘုရားတတ်နိုင်တယ်ဘုရားတတ်နိုင်တယ်တခါလေကျွန်တော်ဘုရားမှာယင်ဆိုင်နေရတဲ့အခ
မှမရနိုင်တော့ဘူးလို့ကျွန်တော်ထင်ောက်ထင်မယ်။သို့တော်လည်းခြေတော်ညီကောင်ဘုရားသခင်လှုပ်ပေးရတယ်။ဘုရားသခင်ပြင်ဆင်ပေးရတယ်။မုန်းပါတယ်ဆိုတဲ့လေအားတဲကနေဒီနေ့ဘယင်မျိုးကိုဘုရားသခင်ဖြစ်စေတယ်။မုန်းပါတယ်ဆိုတဲ့ဒီနေ့ယောနာရဲ့ပါးစပ်ကနေကိုယ့်ရဲ့အသက်တာပြောင်းလဲဖို့အတွက်နိနွေမျိုးကိုဖြစ်စေတယ်။မချိုက်ပါဘူးဆိုတဲ့ဒီအဂုတုရဲ့လက်ထဲကနေဘုရားသခင်ကိုကိုယ်ကွယ်ဖို့ရန်အတွက်တဲတော်ပြင်ဆင်ဖို့ရန်ရွှေငွေတစားပစ္စည်းကိုခံစားရရှိစေတာဖြစ်တယ်။ကျတော့ညကမလေအားကျွန်တော်မလို့ချင်ပါဘူးယောနာလိုမျိုးကျွန်တော်မလို့ချင်ပါဘူးအဲဂုတုလိုမျိုးကျွန်တော်မလို့ချင်ပါဘူးဒါပေမဲ့ရင်ဆိုင်ရတဲ့လေအားတွေ့ကြုံရတဲ့ယောနာခံစားခဲ့ရတဲ့အဲဂုတုစီကနေဖျားသခင်ကြီးအံ့ဩဖွယ်ကကျွန်တော်ကိုကောင်းချီးပေးနေတာဖြစ်တယ်နောက်ဆုံးတစ်ယောက်ပဲကျွန်တော်ကြည့်အောင်တမန်တော်ဝိတ္ထုခန်းကြီး6လောက်ကိုကျွန်တော်တွားရအောင်တမန်တော်ဝိတ္ထုအခန်းကြီး6တမန်တော်ဝိတ္ထုအခန်းကြီး6အငယ်ကျွန်တော်ရှစ်ကိုဖတ်ချင်တယ်ရှောလူသည်မြေမှထ၍မျက်စိဖွင့်တော်လဲအဘယ်သူကမှမမြင်နိုင်သည်ဖြစ်၍သူ့လက်ကိုဆွဲလျက်ဓမ္မသက်မျိုးသို့ပို့ဆောင်ကြ၏သုံးရက်ပတ်လုံးမျက်စိမမြင်မစားမသောက်ဘဲနေလေ၏တဆဲမှာထိုအခါအာနနိအမည်ရှိသောတပည့်တော်တယောက်သည်ဓမ္မသက်မျိုး၌ရှိ၏ထိုသူကိုဖျားခင်သည်ဗျာဒိတ်တော်အားဖြင့်အာနနိဟုခေါ်တော်မူလျင်အာနနိကသခင်ဖျားကျွန်ုပ်ရှိပါသည်ဟုပြော၏သခင်ဖျားကလည်းတင်ထ၍ဖြောင်းလမ်းဖြောင်းအမည်ရှိသောလမ်းသို့သွားလော့ရှောလူအမည်ရှိသောတာရှုမြို့သားကိုယူဒာ၏အိမ်၌ရှာဖွေလော့အကြောင်းမူကားထိုသူသည်စွတောင်းလင့်နေ၏စနစ်မှာမိမိမျက်စိကိုပြန်မြင်စေခြင်းကအာနနိအမည်ရှိသောသူသည်ဝင်၍မိမိအပေါ်၌လက်တည်သည်ကိုဗျာဒိတ်တော်အားဖြင့်မြင်လေပြီဟုမိန့်တော်မူ၏ဘုသူစီစဉ်တာလဲဖျားသခင်စီစဉ်တိုင်းဒါပေမဲ့အာနနိဘာပြောလဲ73မှာအာနနိကလည်းသခင်ဖျားထိုသူသည်ဂျေရုရှလင်မြို့၌ကိုတော်ဤတန်ရှင်းသူတို့ကိုအဘယ်မြောက်လောက်ပင်ညင်းဆဲသည်ကိုလူများပြော၍ကျွန်ုပ်ကြားရပါပြီ။ဤအရ၌လည်းကိုတော်ကိုပတနာပြုသောသူရှိသမျှကိုချီနှောင်ရမည်အခွင့်ကိုယေပရောဟိတ်အကြီးတို့ထံ၌ရပါသည်ဟုပြန်လျှောက်၏။အာနနိပြောတဲ့စကားကမမှားဘူး။အမှန်ပဲ။အမတမစိတ်အားကြီးတဲ့ရှောလူဖြစ်တယ်။အသင်းတော်ကိုညှင်းဆဲ။အသင်းတော်ဒီနေ့ညှင်းဆဲလို့ပြောပြလွယ်လွယ်ပြောဒုက္ခအမတန်ပေးတဲ့ပုံကူဖြစ်။ဖျားကောင်းမရှိဘူး။
เอ็มกลีกองมันเลยว่ากองสู้มันดองยังนอกไปเรากองมันติดเช้านอกเช็ดนอกเช็ดเจ็ดสีนอกเช็ดเนี่ยสัตว์ตามันเป็นสัตว์เหล่านี้เนี่ยมั่งเนาะตายซาลีบาลีพิจารณาเราไม่เข้าตาพันช่องน้องตาพิจิตรีนอกที่นี่สีนสีนด้วยเออเราเอริลูคุยยาวลาบีทำไมต้องมีอันนี้เปลี่ยนสกามมาบูบารุดวาสุดองบีอามาเลย อันนี้เปลี่ยนสกามมาบูบารุดวาสุดองบีอามาเลยเอริลูเอาเราพิจารณาเนี่ยละฮามาลงเนี่ยลีว่าตัวยามาเจ้าเดียโน่มาพิวเดเน่ที่เจ้าเปลี่ยนเปลี่ยนเพียร์เราตัวเปลี่ยนเชียนเปลี่ยนเลยตัวกรอมาติวลาเรอันนี้เปลี่ยนมามาเร่เจ้าหน้าที่เราเปลี่ยนเชียนเราอีเบตีเรเทน่ะเพียร์บ้ามาติวลูเทน่ะกรอมาติวลาดีลูเรเล่าสกุระกรอมาติวลาดมาเล่เล่าพิจารณากรอมาติวลาดูเล่าพิจารณาเจ้าหน้าเพียร์ตัวเปลี่ยนเนาะเปลี่ยนเปลี่ยนเนี่ยดีเนาะเ
Jio. Lushala, Mashababu. Mashababu. Dabi me, Turopoma, the Chelo, Tamimbo, Sampo, Labi Pasan Lunire, Pokomyomobu. Turugo Labi Nyemban, Nixan Nire, Sholus, Elugo Piatina, Polu Pine, Pian Lab Light Up. Polu Nine, Pian Lay, Aubwea, don't be. Polu Jano. ကျွန်တော်အကျယ်အတွက်ပြောကြအကြောင်းရှိမလောက်သူ့အားဖြင့်ဒီနေ့နှုတ်ဘတ်တော်ကျွန်တော်ခံစားတယ်သူရေးတဲ့စာတွေသူရဲ့အသက်တာသူ့ပုံမှာဖျားသခင်ဖွင့်ပြတဲ့အရာသူမြင်သွားတဲ့အရာအထူးသဖြင့်ဂျေဇုတော်ဆိုတဲ့အရာပေါ်မှာသူရှင်းပြသွားတဲ့အရာအသင်းတော်အတွက်ဧဝံဂေလိတရားအတွက်အမှုရာအတွက်ဒီနေ့ကျွန်တော်ခံစားနေရဒီနှုတ်ဘတ်တော်ဖွင့်လိုက် အသက်တာအတွက်ထာဝရအတွက်နောင်ကာလအတွက်ဖခင်ရဲ့အကျဉ်းစီဖခင်ရဲ့စီမံကိန်းဖခင်ရဲ့အများကြီးပေါ်လူအဖြစ်ဒီနေ့ကျွန်တော်ကောင်းကြီးခံစားရတယ်။ကောင်းကြီးခံစားရတယ်။ဒါမဲ့ပေါ်လူမဖြစ်ခင်ကရှောလူဒုက္ခပေးတဲ့လူကိုဖခင်ကပြောင်းလဲပြီးတော့ပေါ်လူအဖြစ်ကျွန်တော်ကိုကောင်းကြီးပေးသွားတယ်။အသက်တာတွေမှာ တခါတည်းမှာကျွန်တော်တို့ထင်တာလာကလေးကပေါ်လူလိုလာရင်တော့ကျွန်တော်ပျော်တာပေါ့ဒါမဲ့လာတော့ကရှော့လူလိုလာတာဓမ္မသက်ကိုလာတာတရားလာဟောတာမဟုတ်ဘူးဓမ္မသက်ကိုလာတာလာညှင်းဆဲဖို့စောစောအာနိပြောစကားမှန်နေဒါပေမဲ့လာတဲ့လမ်းမှာဖျားသိမ်ပြောင်းပလိုက်တာသင်စီကိုအဲ့ဒီလူလာတော့ကဒုက္ခပေးဖို့လာတာဒါပေမဲ့ဖျားသိမ်ပြောင်းပလိုက်တာဖျားသိမ်ပြောင်းလိုက်တာဒါမဲ့ကျွန်တော်တို့လေရှော့လူကြုံချင်လားမကြ
ကျွန်တော်မလို့ခြင်းမှာဘူးအဲ့ကုတ္တလူမျိုးအိုးဝေးဝေးရှောင်မယ်မလို့ခြင်းဘူးဘဝမှာတခါလေကျွန်တော်ကအဲ့ဒီလူတွေကိုလာမှာဆိုလို့ဆောက်ပြောလို့တားစီတိုင်းမလာနဲ့နော်နော်ဘလို့လို့ခြင်းမှာလဲရှောလူလာမယ်ဆိုတော့ဘသူလို့ခြင်းမှာဘယ်ယုံကြည်သူကလို့ခြင်းမှာလဲကဲစလားကြီးဓမ္မသံမြွေလူတွေဆူတောင်းဖျားသခင်နော်ဒီနေ့ရှောလူကိုလှုပ်လိုက်ဆက်မှာဆူတောင်းမတရားမရှိအောင်ယေရှုနာမနဲ့အဲ့ရ
ဘာလို့ဖြစ်လဲဆိုတော့ဒီကနေ့ကျွန်တော်တို့ကဒီအချိန်နေမျိုးတွေဒီအမှုရိုင်းနဲ့မယင်ဆိုင်ခြင်းလို့ကျွန်တော်ဆွတ်တောင်းတယ်မတွေ့ချင်ဘူးသို့တော်လေတွေ့ကြုံရတဲ့ခါမှာဘုရားသခင်အော်ဖွေရပြုပြင်ပြောင်းလဲပေးခြင်းအပြင်အသက်တာတွေမှာမမျော်လင့်တဲ့မင်္ဂလာကိုခံစားရဖြစ်တယ်အဲ့တော့ချက်တော်ညီကိုမမတို့ဒီနေ့ကျွန်တော်မနက်မိုးလင်းလိုက်ဒီနေ့အချိန်ဆိုင်ကြုံတွေ့ရတဲ့ကဒီခါလ
ကျွန်တော်မလို့ခြင်းဘူးကျွန်တော်မတွေ့ခြင်းဘူးကျွန်တော်မကြုံခြင်းဘူးကျွန်တော်မုန်းနေပုံမလင်းပြောင်းမုန်းနေဒီလူတွေဒီအခြေအနေတွေဒီအမှုရာတွေဒီအသက်တာတွေဒီဘဝတွေဒါပေမဲ့ကျွန်တော်ဖေခါရကအသက်ရှင်နေအသက်ရှင်နေအဲ့ဒီအစိုးဆိုတဲ့အရာကြီးတဲကနေကျွန်တော်ကိုကောင်းကြီးပေးနိုင်တယ်အစိုးဆိုတဲ့လေအားတဲကနေအောင်းအောင်းဖွယ်ရဖျားတင်ကောင်းကြီးပေးပါတယ် မုံလိုက်တာစေနာမရှိပါဘူးဆိုရင်ယောနာရဲ့ပါဇက်ထဲကနေအသက်တာပြောင်းလို့ရတော့ဖြစ်လာတယ်။ညင်ပန်နှိပ်ဆက်ပါတယ်ဆိုရင်အဂုတုရဲ့လက်ကနေဘုရားသခင်ကိုအသုံးပြုဖို့အတွက်တော့ဒီနေ့ရွှေငွေဥစ္စာပစ္စည်းကထွက်လာတယ်။ညင်းဆဲမယ်ဆိုရင်ရှောလူအားဖြင့်အသင်းတော်ဟာဒီနေ့ထိကောင်းကြီးမင်္ဂလာခံစားဖို့အတွက်ဖြစ်လာတယ်။အဲ့တော့
အဆိုးဆိုတော့အချိန်ဒီတဲ့ကနေအကောင်းဆုံးဆိုတော့အရာကိုဆွဲထုတ်ပြုတ်ပြင်နိုင်တဲ့နေရာမှာကျွန်တော်ဖျားသည်နံပါတ်1ဖြစ်တယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်ပုံမှာဘယ်အရာနဲ့ပဲယဉ်ဆိုင်ပါစေအဲ့ဒီအဆိုးဆုံးအချိန်ဒီတဲ့ကနေတခါမှမစင်စားဘူးတဲ့အကောင်းဆုံးနေဖျားသည်ရွေးနှုတ်နိုင်တယ်ဖျားသည်ပြင်ဆင်တယ်ဘယ်သူစဉ်းစားမလဲအခုတို့လက်ထဲကနေပြရပြစ်စီနဲ့တဲတော်
bien hore, dia hosia, bazaka ni tam myo lo pyaung le me lo, bdu ma msin saw, da bae pyaung le twa de. Da law daw sait a chi bi, a thin daw go nyin sae sae so de, shaw lu a phi, yin ni tai aw a thin daw ha kaung ji khan sa ma lo, bdu ma msin saw taw, da bae phya thakin lout twa de. Da so thin atat da, chin daw atat da ma, yin ni yin sai ni ya de amu ya. Yin ni chong twi de amu ya, phya thakin da law so ya da la, da law chong twi ya, to do le a di a chi ni de ga ni phya thakin a aw pwe ya, a kaung so, pyin sin pin ni da phit de. ပြင်ဆင်ပေးနေတာဖြစ်တယ်။နှစ်ထောင်နှစ်ဆယ်မှာတလောက်တောင်ဆိုးပါတယ်ဒီနေ့ပန်ဒမစ်ဖြစ်တယ်တလောက်တောင်ယောဂပြားဖြစ်တယ်မြန်မာပြည်အတွက်ကျွန်တော်ဆူတောင်းတယ်တလောက်ဆူတောင်းနေပါတယ်ဆိုတော့မှတိုင်းပြည်အခြေအနေကတော့ဒီနေ့ဂျွန်းပြန်သွားတယ်ဆိုးပါတယ်ဆိုတော့ပိုးဆိုးသွားတယ်အဆိုးဆုံးမလို့ကျွန်တော်ပြောလို့ရတယ်အခုချိန်မှာဒါပေမဲ့ကျွန်တော်တို့ဒီနေ့အားမရှိဘူးအတွက်အရေးကြီ
No, Pope Gusan no Pumian, that of string banya, no didn't pit. Mamma, Pimame, Pitabe, so you do Calago. Lude Posola, Achene, Sola, Tai, PCY, Posola, Pochetela, Cacela Barre, Lee Aluajo Momare, Jerome Nolet Halma Pita. Ego do Lua, Jerome Macanzajimu, Yon Alua, Jerome Momare, and Yoni Shibare. Dine Shaw Lulube, Jerome, Yentando, say the bonnet. ต้องกันจริงนี่ใช่ป่ะตลอดเลยพยาธิกินไอ้ไอ้ฉินนี่ได้กันนี่จนรู้กูจีมาซัวปิ้วเปลี่ยนไปในพยาธิกินผิดไปเลยอาอาเปลี่ยนพยาธิกองนี้ไปกันเลยยอนาอาเปลี่ยนนี่หนูไม่จําเลยแกเลยเอกุตุอาเปลี่ยนอีตีลาดิลามาเตรอซับผู้ยันตลอดกองอัตตาดับตลอดกองกองจีผิดแกเลยทีนี้ชอลูกันนี่ผิดตัวเลยปอลูอาเปลี่ยนยินดีแต่งเต้นเนี่ยจีนอันเนี่ยกองจีขันซาเซ่ผิดไปได้ไม่ใช่ตอนนี้กูมาว่า นี่เนี่ยนี่เกมมาพิจารณาหนุกไปเราจะนั่งลงทุนในคำมาพิจารณาดีสู้สู้น้อยชินีเด็กันนี่กองสู้น้อยอยากกูสวัสดิ์ทุกปีนั่นเองสวัสดิ์กูที่มุยาดีลุยอัตตาอาเปียนั่งลงทุนสิ่งนี้สิจมาเรื่อยๆเสร็จปุ๊บมาพิจารณาจีสระนี้เด็กจีขันซาเซบัติคุชิวังวัชิติงูเดี๋ยวเลยพิจารณาเจ้ารู้อารมณ์เลยชีดเนี่ยมามีอิงหันนี่ที่รู้กูเกิดเจเน่สิจเน่จานายหนุกไปตัวมาเปลี่ยนเลยบีว่าต้องเปลี่ยนสิจเน่เส้นลงน้าเปลี่ยนสิ่งนี้น้อพิจารณาห
ကျွန်တော်တွေ့ခြင်းနဲ့အရာကျွန်တော်တွေ့နေရတဲ့အဲ့ဒီမှုရတွေကနေပြန်လဲချင်းမှုမှုတွေဖြစ်ပါတယ်လို့ဒီနေ့အသက်တာထဲမှာဘုရားယေရှုဟာဆင်မြဲလုံလောက်လေးရှိပါတယ်။မြင်းဆိုင်မကြုံတွေ့ခြင်းတော့ဘဝအခြေအနေတွေနဲ့ယင်ဆိုင်တဲ့အခါမှာကျွန်တော်စိတ်ပြေအာရောပါတယ်။လူဖြစ်တဲ့လျောက်အဲ့ဒီအခြေအနေကိုကျွန်တော်မုန်းပါတယ်။မုန်းပါတယ်။ယာကုပ်လိုမျိုးမနဲ့မောလင်မီထလာတဲ့အခါမှာ သူယင်ဆိုင်ကြုံတွေ့လိုက်တဲ့အရာကသူမျောလင့်ထားတဲ့အရာမဟုတ်တဲ့အခါမှာမုန်းပါတယ်ကျောင်းလဲမုန်းပါတယ်ခိုင်ကြိုးစားလှုပ်ဆောင်ထားပြီးတော့အရာမထင်တဲ့အရာတွေကိုကျွန်တော်မုန်းပါတယ်သို့တော်လည်းဖျားသခင်ဒီအခြေအနေတွေကနေတခါမှမစင်စားဘူးလားအောင်လူညံနဲ့မမိနိုင်လားအောင်ထူချအောင်ဘုရားတွေဖျားသခင်ပြင်ဆင်ပါတယ်ဘယ်သူစဉ်းစားလို့ရမှာလဲကိုရော ຢາກົກມົ້ງມາແລ້ວສະເວລີອາແດກະນີ້ພະຍານະລົງຕານະຕະເທດແທ້ຊິແລ້ວສະເວດາວິດມິນຈີມ້ວຍລະແກ່ຕູຊິຕູນ້ອງມັນບາຍັນປິນຍາຫນາຍລົງມາແດຊ້ອງລົງມິນມ້ວຍລະແກ່ເອີ້ດີລັນຈອງເອີ້ດີມ້ຍໂຍແດກະເບພະຍາທະຄິນຈົນອ້າລົງແຍມ່ອລິນຈິນຜິດແດທະຄິນເຢຊູມ້ວຍພໍລະແກ່ ဒါရီအားလုံးကိုသာယာကုပ်သိခဲ့ရင်အဲ့ဒီနေ့မှာသူမုန်းမမဟုတ်ပါဘူး။နောင်ထာရာတိဘာဖြစ်မလဲဆိုတော့ကျွန်တော်ဒီနေ့ကြိုသိရရင်တွေ့မြင်နေရရင်ကျွန်တော်ယင်ဆိုင်နေရတဲ့ဒီနေ့အမှုရာပေါ်မှာကျွန်တော်မုန်းပြီးမှာမဟုတ်ပါဘူး။အဲ့ဒီနေ့ကယာကုပ်ထပြီးတော့ကခုန်ချင်းဆိုတော့ချင်းမွန်နေမှာဖြစ်တယ်။
korop saya Yesus ini. Tapi rupa korop. Insan contoh ya asongti korop yang sentar. Akak kere gani, cini de gani, agang dong yang sentar. Yesus aku itu cuma mana. Nampi etaja langsung mak korop Yesus lah. Tapi rupa langlang ni. Masa di sapa ni, Yesus aku itu cuma ni. Ini zaman langsung tu ni le. Nak pada langsung ni nyukma ayau si le. Si dia piatin kau ni beba. Di dia masih itu le. Engani ni ada tak tidi gani? Juga senjeng kau gua nyukma alam apa piatin kau ni beba. Kenso itu ni kalau piatin kau ayau si apa gua kalau jun si si ba. Macam ni tu yoga biar boom apa biar langsung apa gua kaba. Biasa piatin gua gaya down down orang alam gua langsung si ba. Mimi mai biru le suit down piatin. Insan contoh ni cina tak rum macai bau mau mana guru. Tuh dalam dia kakek cari kani, piatkan apa yang pinjam bila. So yang orang cina ni kani, kang sung dong punya aku piatkan, lambat pinjam di sapa bila. Kalau aku Yesus ini, tetapi cina ini alam buat macam, jalan sebab gua enak ni, tetapi aku rasa di sapa. Tapi dalam guru yang saya tetapi piat aku kalau jenis sih bila, ya alam aku piatkan letih macam sih deh, lalu Yesus ini. Kang Zong pinjam sentiasa tu, yang cium nyolin ni. Pihak yang lalu, ane ni, yang saya tetap pihak kau kajin, longchong jin ni tu. Kang Yibi tisau, masa pinjam bami jang, bongbe cium kau kau ni, amian song do, tukin shu nama ni, kau kau cium, sudah sakit ni jawab pihak. Me, yang saya bawa pihak yang Kang Yibi bazi, nama saya ni kau mama alo, pihak yang Kang Yibi bazi lu, nama alo, nama apa mah? Kolong tuduh di ni ama jalan sungguh jam melu jom nyolir mari. Israel ni dah cintai orang kanzabasi.